အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့ဒီအဖူဗီဒီယိုပထမဆုံးကြည့်ရမှာဖြစ်ပါတယ်နိုင်ငံရေးဟာလူတိုင်းနဲ့သက်ဆိုင်ပါတယ်နော်နိုင်ငံရေးဟာကျွန်တော်နဲ့မဆိုင်ဘူးကျွန်တော်နဲ့မပတ်သက်ဘူးဆိုတဲ့လူတွေကိုတေချာနားထောင်ကြည့်ပါနော်အပြုတ်ထားမှာပြုတ်ချရမှာဟုတ်တယ်ကျွန်တော်လူဘဝမျိုးနဲ့ခါတာလူမျိုးစုမဟုတ်ဘူးပမာတဲ့မှာကွာလူငယ်ပြအမြောက်အများထားတယ်တောင်ပေါ်60ခုနဲ့အာနာသိန်းတော့ကနေဝင်းအားဒီရန်ကုန်တက္ကသိုလ်ကျောင်းဝင်းတဲ့မှာအဲ့မန္တလေးဆောင်ဦးဆိုရင်ကအကလုတ်ပရက်ဆိုတော့သုံးတက်စလုံးအဆောင်တစ်ဆောင်သုံးတက်ကြီးသုံးတက်စလုံးကိုဟိုအော်တိုမက်တစ်နဲ့ပြစ်တာအောက်ထမှလည်းစီအပေါ်ထမှလည်းစီအလေထားလည်းစီအားလုံးတရားနဲ့140ကျော်ပြစ်တာဒါအနည်းဆုံးတချို့မစီမရှင်တဲ့ကိုကားနဲ့အထင်းတူသွားပြီးတော့တွင်တူရအောင်သွားပြုတ်တာအဲ့တော့ဘယ်နည်းပြည်လဲဆိုစက်ကုန်ရောက်ပဲစီတယ်ဆိုတော့ကြည့်ညာဘလောက်ရုပ်မာလဲဆိုတာအဲ့ဒါသင်္ခါကြည့်အဲ့ဒါပြင်မှာမဟုတ်ဘူးအဲ့တော့တောင်းတတယ်မကြည့်နိုင်ဘူးတော့ဒါအဲ့လိုက first generation ဆိုတာဒါပဲမကြည့်နိုင်တော့တော့တိရောက်တာဟောကျွန်တော်လည်းဒါပဲဒီစိတ်အစိုးရကိုချဖို့ပဲတော့တိရောက်တာပဲတော်လိုက်လို့တာမသိမချင်းချမယ်အောင်ဝဲတာတဲ့ဒီချမှာအဲ့တော့ပြည်သူတွေကဒါအမှတရားတလောကလုံးဆိုင်ရမှာတရားဟုတ်တယ်သမိုင်းကိုပြန်ကြည့်ပါဟုတ်တယ်သူပြောတာမှန်တယ်လူဖွဲ့စည်းရစနစ်တစ်ခုကနေတစ်နေ့တစ်ခုပြောင်းလဲတဲ့နေရာမှာတကယ်အဆုံးပြတ်ပြီးတာပြည်သူတွေအတိုက်ပွဲပဲဟန်လိုက်တာအခုကျွန်တော်ပြည်သူတွေတိုက်ပါတော့အပီးလေကျွန်တော်လေးကြီးနေမှာအောင်ပွဲရမှာဒီဆရာနာရှင်နဲ့စနစ်ဟိုကနေပြုတ်ကျွန်တော်တို့တိုက်ကိုတိုက်ရမှာဒါသမိုင်းဒေတာဟိုဒါကြောင့်ရဲသုံးရဲစိတ်ဓာတ်နဲ့ဆက်လက်တိုက်တာကျွန်တော်လည်းမသိမချင်းတာပဲအဲ့ဘူးသူထားပြီးသားသိရတဲ့တိုက်ရတဲ့အနိုင်ယူရတဲ့ဒါမှတိုက်တိုင်းလဲသိရမှာမဟုတ်ပဲဟုတ်တယ်ကွာမှလိုက်တာလူအချက်အရဒါ to serve the people with heart and soul ပြည်သူတွေကိုသိရဖို့ပါအလုပ်ပြည့်ပြည့်နေဆိုဒါပဲကျွန်တော်တို့ကပြည်သူတွေကပြည်သူတွေဟုတ်တယ်သမိုင်းကိုကျွန်တော်တို့ရေးနေရတာညာလုံးပြီးလေပေါ်ဘလောက်ကြခဲ့ပြီလဲတော့ကွာ960တရားအခုဆိုရင်ဗန်နေရှိပြတယ်ဒီပေါ်ဆောင်တဲ့ကြော်ပြီးအချိန်တန်ပြီးဘသူမှအားကိုးကြမလို့ဘူးအမေရိကန်နဲ့ချက်မကောင်းဘူးအစင်ဆက်မကောင်းတာကျော်လို့သိကူးမရှိတဲ့ဟုတ်တယ်ဟုတ်ပြီနော်ကျွန်တော်ပြောချင်တာတခုကအဖူးဦးတော်ဒီလောက်စိတ်အားထက်သန်နေကျွန်တော်တို့လူငယ်တွေကရောပူကျူးစားပူလို့တင်တယ်နိုင်ငံရေးဟာလူတိုင်းနဲ့သက်ဆိုင်ပါတယ်เนาะဒီဗီဒီယိုကိုကြည့်နေအားရှိကြပါအားတင်းကြပါเนาะလုံးဝစိတ်မလျှော့ကြပါနဲ့သူပြောသွားတာတွေအားလုံးမှန်တယ်ဒါတဘောကြတယ်ကွာဒေါ်လာတွေအကုန်လုံးမင်းအွန်လိုင်းတင်းဖို့လုပ်နေပါပြီကဲနားရှင်ကြည့်အောင်เนาะကဲဘယ်ဆိုရတက်တက်ကိုလုံးမကိုစားရမယ်ဆိုတဲ့ဒူတွေအတွက်လာပါပြီအဲ့ဒါကတော့လက်ရှိမြန်မာပြည်မှာကုန်စည်နှုန်းတွေဒီထက်ထက်တက်မယ်စီစည်နှုန်းတွေဒီ73စီစင်းနှုံးနေဒီထက်နှစ်ဆထက်တဲ့အောင်မယ်အဲ့ဒါဘာလဲဆိုတော့ twin ကုံအားလုံးကိုစစ်ကောင်စီကထိန်းချုပ်ပြီးတော့နိုင်ငံသားငွေအားလုံးကိုသူတို့လက်ထဲအပ်ကမယ်ဆိုတဲ့အမိန့်ကိုထုတ်လိုက်ပြီအဲ့ဒါဘာလဲဆိုတော့တနှစ်မှာ73စီဒေါ်လာ1ဘီလီယံဘိုးတင်သွင်းတာကနေ1ဘီလီယံဘိုးထိချောချလိုက်မယ်ဆိုတော့လက်ရှိကျွန်တော်တို့နိုင်ငံမှာကိုပိုင်းနီးပညာနဲ့ကိုအစမ်းအစနဲ့ထုတ်လုပ်နိုင်တာဆိုတော့စံစဘာတော့မရှိတော့ဘူးပြောရတော့ဘာဖြစ်ဆိုတော့အားလုံးကပျက်စီးခြင်း၅ဖက်ဆိုင်နေအဲ့တော့လူတုံးကုန်တနစ်တာနှိမ့်ဆက်ဒူကတုံးနေတဲ့ကုံအားလုံးဟာသူများနိုင်ငံကိုမှီခိုပြီးတော့နေထိုင်စားတောက်နေရတာပြည်သူတွေဘောကအဲ့တော့အဲ့ဒီသူများနိုင်ငံကိုမှီခိုနေထိုင်စားတောက်နေတဲ့အရာကိုအဲ့ဒီတွင်းကုံတွေကိုတွင်းကျင်တိုင်းတွင်းခွင့်မပြုတော့ဘူးဘာဖြစ်လို့လဲပြည်တွင်းမှာရှိတဲ့ဒေါ်လာတွေကိုနိုင်ငံเจ้าကိုရောက်သွားမှာဆိုလို့သူတို့ရှိမှဒေါ်လာများများရအောင်ဒေါ်လာများများရမှပြည်သူကိုတတ်မဲ့နော်စစ်လက်နဲ့ပစ္စည်းတွေဝယ်လို့ရမှာဖြစ်တယ်။ဒါကြောင့်မို့လို့လက်ရှိအခုမင်းအောင်လှိုင်ခေါင်းဆောင်နဲ့အကျန်းဖက်စစ်ကောင်စီကဒီတွင်းကုံထုတ်ကုံဥပဒေတွေကိုကန့်တက်ပြီးတော့လှုပ်လိုက်ပါပြီ။အဲ့ဒါကတော့အဓိကဘာလဲဆိုတော့ခက်ရှင်းပြောရရင်နိုင်ငံခြားငွေနဲ့ဝယ်ရမယ့်ပစ္စည်းမှန်သမျှအကုန်ထိန်းချုပ်လိုက်တယ်။န
နိုင်ငံခြားအခုကိုကပစ္စည်းတစ်ခုရောင်းလိုက်မယ်ဆိုအဲ့ရရလာတဲ့ဒေါ်လာကိုကိုတဘောပုတ်ဆန္ဒနဲ့ကင်ကွင်းမရှိတော့ဘူးသူတို့လက်ထဲကိုထည့်ပေးရတော့မယ်တူအလုံးတည်တဲ့အတိုင်းပေါ့နော်အခုမြန်မာပြည်မှာလည်းလေရင်လက်မှတ်ဝေဖူတော့ဒေါ်လာတိတ်မရှိတော့ဘူးလို့သိရပါတယ်လေရင်လက်မှတ်ဝေချင်သူတွေလည်းတော်တော်ဒုက္ခရောက်နေကြရဲ့အခုမြန်မာပြည်ကဒေါ်လာတွေနေသွားပြီပေါ့နော်အမေရိကန်ကသူ bank တွေပိတ်ပေးတာနှစ်ခုလောက်ရှိပြီပေါ့နော်ထိန်းချောက်တာပေါ့နော်တို့ရိုက်ထုတ်တဲ့ကြက်ပေမရှိတဲ့တလိမ့်ဆန်ဘုံနဲ့စက်ကူလောက်တာတာပတ်စံကိုခမားတို့ကိုပြန်ပေးမှာအဲ့တော့စဉ်းစားကြပေါ့ဗျာလုပ်ငန်းရှင်တွေအနေနဲ့လဲเนาะဘဒူတေတေငသေးမရင်ပြီးရောဆိုတဲ့စိတ်တွေကိုမမွေးကြပါနဲ့တော့ဒီမင်းအောင်နိုင်ဆိုတဲ့ကောင်မျိုးဟာကဘာမီးလောင်တားကောင်ချန်နေမဟုတ်ဘူးတနိုင်ကန်လုံးချန်နေွားမှာเนาะချမင်းအောက်ကအရာရှိစစ်တီတန်ရင်တစ်ခုပြုတ်သွားလို့လဲမင်းအောင်နိုင်ထမင်းစားမပြတ်ပါဘူးเนาะဒါဟိုမရွက်မရှိတဲ့ဝတ်မသားကိုယ်တိုင်ထုတ်ပြောပြီးသားပြီးဖြစ်တယ်အခုလက်ရှိဒီတွဲကုန်ထုတ်ကုန်ဥပဒေကိုသူတို့ရအောင်ကန့်သတ်မယ်အဲ့တော့စီစည်းနှုံးတွေ73စီစည်းနှုံးတွေအခုတော့မှအစမတန်မြင့်တဲ့စံစည်းတွေစီစည်းတွေအခြားလူတုံးကုန်ပစ္စည်းတွေအစမတန်မြင့်တဲ့နေတဲ့ဟာဟိုတခါထပ်ပြီးတော့ကန့်သတ်လိုက်မယ်ဆိုရင်တော့ဘလို့ဖြစ်မလဲတိုင်းပြည်အနေထားစဉ်းစားကြည့်ပေါ့အဲ့တော့ကြမတွန်လို့မိုးမလင်းဘူးလို့ပြောတဲ့ကောင်းနေကြဖတ်တွန်လိုက်တော့တနိုင်ငံလုံးကိုပြက်တဲ့ထီရောက်သွားပြီဟုတ်တယ်မလားအဲ့တော့ဘယ်အစိုးရတက်တက်ကိုလုံးမှကိုစားရတာဆိုတဲ့ဒူဒီအတွက်လာပါမယ်နော်အတူတူခါတီးခံကြပေါ့ဒါပေမဲ့လို့ငါတို့ကတော့အဆုံးထိရောက်အောင်တွားမှာဟိုမရောက်ဒီမရောက်ခြံစည်းကိုခွာထိုင်တဲ့ဒူဒီဟုတ်တယ်မလားနေဝင်ညကိုကူးဖြတ်ပြီးမှလာဝင်ရောင်ဝင်တော့ကဲတိကျတဲ့အချိန်ပဲနော်ကျွန်တော်တို့စစ်အာဏာရှင်ကိုကျွန်တော်တို့မနိုင်ရင်ကျွန်တော်တို့နိုင်ငံကျက်ပါဖြစ်သွားမယ်လေဆိုတော့ကိုတိကျမှာပါကျွန်တော်ဥပမာပြောပြမယ်ကျွန်တော်တို့တော်လိုင်းရေးကိုမအောင်ရင်မြုပ်ကူရီးယားနိုင်ငံလို့ကျွန်တော်တို့နိုင်ငံဖြစ်သွားမယ်နော်တိတဲ့အချိန်ပဲမြုပ်ကူရီးယားကနော်မြုပ်ကူရီးယားနိုင်ငံလို့မဖြစ်ချင်ကျွန်တော်တို့တော်လိုင်းရေးကိုအောင်ကိုအောင်ရမယ်အဲ့ဒါကိုပဲကျွန်တော် comment ချင်ပါတယ်ဟုတ်ကဲ့ပါတင်ချင်းတော့ဒီနေ့ဒီလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်နောက်မှတွေ့ကြရအောင်အရေးတော်ပုံကျွန်တော်တို့အောင်ကိုအောင်ရမယ်